cyane mu 8 n'ibice 50 na 6 ku ijana mu karere ka Gisagara tumaze kwakira ndetse n'abatoreye tugiye kuyinda intara ntara y'Iburengerazuba Habineza Frank ရဝနာနိုင်ငံကိုနှိရှေကြစွာအုပ်ချုပ်လာခဲ့တဲ့တမရပေါ်ကဂိန်းဟာတတိယအကြိမ်ထပ်ပြီးရွေးကောက်ခံရပြန်ပါပြီ။ကဂိန်းဟာဒီအရှေ့အာဖရိကနိုင်ငံငယ်လေးကိုနောက်ထပ်ခုနှစ်နှစ်ထပ်အုပ်ချုပ်ရမှာဖြစ်ပြီးသူဟာနိုင်ငံရဲ့စီးပွားရေးအောင်မြင်အောင်စွမ်းဆောင်နိုင်ခဲ့လို့ချီးမွမ်းခံရသလိုအတိုက်အခံတွေကိုနှုတ်ပိတ်မှုတွေကြောင့်ဝေဖန်တာတွေလည်းရှိပါတယ်။ကဂိန်းဟာသူ့ပါတီရုံးအပြင်မှာပျော်ရွှင်စွာနဲ့အောင်ဝဲခံနေသူတွေကိုမိန့်ခွန်းပြောကြားခဲ့ပြီးသူ့ကိုထောက်ခံသူရောမထောက်ခံသူပါနိုင်ငံအတွက်အလုပ်အတူတူပူးပေါင်းလုပ်ကင်ဖို့တိုက်တွန်းခဲ့ပါတယ်ကျွန်တော်ကိုတောင်းဝင်ဆက်မြူနေဆိုရင်ကျွန်တော်ဘက်ကလည်းအနားယူပြီးနိုင်ငံတော်တခြားသူတရားရောက်ဆက်ပြီးခေါင်းဆောင်မှုအခွင့်အရေးပေးထားတယ်လို့ကျွန်တော်ပြည်သူတွေကိုပြောခဲ့ပါတယ်ဒီနေ့ရလက်ရဆိုရင်တော့ကျွန်တော်မဲအပြတ်တက်နဲ့နိုင်ပါတယ်ဒီလိုကျွန်တော်ခေါင်းဆောင်ဖြစ်ဆက်ပြီးအရွေးချယ်ခံရတဲ့အတွက်ရွေးကောက်ပွဲကိုဝေဖန်တာတွေရှိပါတယ်အထူးသဖြင့်နိုင်ငံပြင်ပမှာရှိနေတဲ့သူတွေစီကဝေဖန်တဲ့တွေကြားရပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့တွေကရဝန္ဒာလူမျိုးတွေရဲ့ဆန္ဒကိုစန့်ကျင်ကြသူတွေဖြစ်နေကြလို့ပါ။လူဆန္ဒတန်းရှိတဲ့နိုင်ငံကိုအုပ်ချုပ်နေတဲ့ကကိန်းဟာအရင်ကလက်နက်ကန်အဖွဲ့ကောင်းသောတယောက်ဖြစ်ခဲ့ပြီးသူ့အဖွဲ့ဟာ1994ခုနှစ်မှာဖြစ်ခဲ့တဲ့တွစ်စစ်လူမျိုး၈သိန်းကျော်နဲ့သဘောထားမတင်းပါတဲ့ဟူတူလူမျိုးတွေကိုဟုတ်တူအစွန်းရောက်တွေကမျိုးဖြုတ်သက်ဖြတ်မှုတွေကိုရပ်ဖို့ပါဝင်ကူညီခဲ့ပြီးတဲ့နောက်တမရဖြစ်လာခဲ့တာပါရွေးကောက်ပွဲအရာရှိတွေကရွေးကောက်ပွဲမှာထည့်ခဲ့တဲ့မဲ80ရာခိုင်နှုန်းလောက်ရေးသွက်ပြီးချိန်ကကိန်းဟာဒီမဲရေးတွက်ရဲ့68ရာခိုင်နှုန်းအနိုင်ရခဲ့ပြီလို့ဆိုပါတယ်စနေနေ့ညပိုင်းမဲအကုန်ရေးတွက်ပြီးထွက်လာမဲ့ရလက်ဟာလည်းဒီထက်တော့တိတ်ကွာချမှုရှိမှာမဟုတ်ပါဘူး